မင်္ဂလာပါကျွန်တော်ရအတွေးလက်ဆောင်စကားလက်ဆောင်ကန္တကဏီပြန်လေကြူစုပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်ဓတနာလေးတွေကတော့နံပါတ်1အနေနဲ့မျှဝေပေးခြင်းတာကအရေးကြုံလာပါကမိမိဤကိုနှစ်စိတ်တည်တာအာကိုရာအစ်စ်ဖြစ်သည်မိမိဤအတွင်းအစ္စတကူတာအာကူဆုံးဖြတ်ရဤနံမျိုးဝင်စိတ်ပညာနံပါတ်1အနေနဲ့အမြဝေပေးခြင်းတာကအမှန်တရားတို့တရားမြတ်မှုတို့ဆိုတာတွေဟာကိုယ့်အပေါ်မှာပဲမူတည်တယ်ကိုယ့်ရဲ့စိတ်ဓာတ်အရေးအချင်းနဲ့အင်အားအပေါ်မှာမူတည်တယ်ကိုယ်မှာအင်အားရှိရင်ကိုယ့်အတွက်တရားမြတ်မှုနဲ့အမှန်တရားကိုရယူနိုင်မယ်။ကို့မှာအင်အားမရှိရင်ဘယ်သူမှအာမကူနဲ့ကို့အမှန်တရားအတွက်ဘယ်သူမှအလကားလာရက်ပေးမည်မဟုတ်ပါ။နာမျိုးဝင်စိတ်ပညာနံပါတ်3အနေနဲ့နောက်ဆုံးမျှဝေပေးခြင်းတာကစိတ်သည်ကင်တွယ်လို့မရပါဒါပေမဲ့အဟောင်းရှိသည်နာမျိုးဝင်စိတ်ပညာကြီးစုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကဗျာစာပေတွေကိုကြိုက်နှစ်သက်တယ်ဆိုရင် like and share လေးပြုလုပ်ပေးကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကဗျာစာပေတွေကိုဝင်ရောက်ကြီးစုနားဆင်နိုင်ပါတယ်ဝင်ရောက်ကြီးစုအားပေးကြပါအောင်လို့လဲဖိတ်ခေါ်ခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်